มิงลาบาเช่ไม่สุญญาอารมณ์เววันชุดเด็ดพัฒนาเนี่ยจะด้วยนิยาบาตลาเช่ที่ชาเร่วันชุดเด็ดสุรากะนิมารุรินิสินสาต้องนิธรรมวานิริโยพิลาสิเร่อยากจะคู่พิปาเร่ถ้าจำมุลวันชุดนิเด็ดพัฒนาสิเร่ดูรีอารมณ์ว่าสิโลชินิที่ชาเร่นิยาทายาลามาป๊อปามาเปียวชิมบูกางไกลเลยเร่นาวิจารณ์นิมารุเย่อตาเย่มาอภูริเตระเลยเร่เช่ถ้าจำมุลพิพัฒนากูนิมารุกะเลลุมสุตินเร่เจตนาตะคุผิดตโลมารุอจาจีลุถาโลโลวะไม่ตื่นตอบุษิญดาจองทีนี้มาสโลษิญวันชุบตะแตปยัตนาชีเรเมษွေมะอาลองอะตั่วญมะกาณีบิรอติซีตะคุเนลายออกบิรอเมเสเปดวามาဖြစ်ပါတယ်ရှင်သူကကြတော့ဆက်ဆက်စမောကုမ္ပဏီကနေပြီးတော့ထောက်လုပ်ပေးတယ်ติซีตะคุလည်းဖြစ်တလို့နူချီနယ်အောက်စုထဲကမာမာไฟโตวีတွေပဲဖြစ်ပါတယ်ရှင်ไฟโตวีတထုံးมาဆိုလို့ရှိရင်အဓိကပါဝင်တော့သဘာဝနဲ့ပေါင်းစပ်ပေးတဲ့ပစ္စည်းတွေဆိုလို့ရှိရင်နံပါတ်1ကတော့ไคโตซานပဲဖြစ်ပါတယ်ရှင်ไคโตซานကသဘာဝပစုံအခွန်တွေကနန်းအခွန်တွေအနေပြီးရရှိတာဖြစ်တဲ့အပြင်ညီမတို့ရဲ့အစာချေလမ်းကြောင်းထဲကအဆီတွေများကိုကူညီဖယ်ရှားပေးတာဖြစ်ပါတယ်ရှင်နောက်ထပ်တစ်ခုကကြတော့အယ်ဖာအက်စထရာပဲဖြစ်ပါတယ်ရှင်သူကကြတော့ညီမတို့ရဲ့သွေးကြောတွေကိုလောဝတန့်စင်အောင်ကူညီပေးနိုင်ပြီးတော့ဖယ်ရှားပေးတာဖြစ်ပါတယ်နောက်ထပ်တစ်ခုကကြတော့ဆိုင်လက်ဟာပဲဖြစ်ပါတယ်သူကကြတော့ရင်ထဲထိတွေ့သွားပြီးဆိုလို့ရှိရင်25ရာခိုင်နှုန်းပြန်လဲပြီးတော့ဖောင်းပွားစေတာဖြစ်တဲ့အတွက်ညီမတို့ရဲ့ဥမသေးဥမကြီးကိုကောင်းစွာအစိတ်တောက်များတွေကိုလည်းဖယ်ရှားပေးနိုင်တာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကိုယ်ကံပဲဖြစ်ပါတယ်ရှင်သူကကြတော့လေညီမတို့ရဲ့ဥမကြီးတဲကအစိတ်တောက်အစီတွေများကိုကောင်းစွာဖယ်ရှားပေးနိုင်တဲ့ကိုယ်ကံမုတ်တစ်ခုလည်းဖြစ်တယ်နောက်ထပ်တစ်ခုကတော့ weight press သူကကြတော့ကြုံညက်ဖြစ်ပါတယ်ရှင်ကြုံညက်မှာဆိုလို့ရှိရင် colorful တွေနောက်ပြီးကြတော့ vitamin တွေအများကြီးကျွယ်ဝတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်ညီမတို့အစိတ်တောက်တွေကိုကောင်းစွာဖယ်ရှားပေးနိုင်တာဖြစ်တယ်အနနတီမုတ်တွေ strawberry မုတ်တွေ blueberry မုတ်တွေအများကြီးပါဝင်ပြီးတော့ညီမတို့ရဲ့ဥမကြီးကင်ဆာဖြစ်စေနိုင်တဲ့အရာတွေကိုကောင်းစွာကာကွယ်ပေးနိုင်တာဖြစ်ပါတယ်ရှင်ဒါကြောင့်မလို့ phytobee ဆိုလို့ရှိရင်ကျန်းမာရေးကိုရှောင်ရှောင်လို့သူတန်းအတွက်လုံးဝသင့်တော်တဲ့ပစ္စည်းတစ်ခုလေးလည်းဖြစ်တယ်လို့လက်ကောင်ရှိတဲ့သူတွေအတွက်ဆိုလို့ရှိရင်လည်း phytobee ကမရှိမဖြစ်ပဲဖြစ်ပါတယ်ရှင်ဒါအပြင်ဝမ်ချုပ်တတ်တဲ့မိတ်ဆွေများအလုံးအတွက်လည်းအရန်သင့်တော်တဲ့ပစ္စည်းတစ်ခုလေးပဲဖြစ်ပါတယ်ပေါက်ပုံနီးကားကြတော့ပေါ့နော် phytobee တစ်ထုံးမှာဆိုလို့ရှိရင်ရေရိုးရိုးရေ150 ml နဲ့ညီမတို့ပေါင်းစပ်ပြီးတော့တောက်တုံးနိုင်ပါပြီရှင်။တောက်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ်ရေတစ်ခွက်နဲ့ပြန်ပြီးတော့လိုက်ပေါက်သွားဖို့မမေ့ပါနဲ့ရှင်။ဒါကြောင့်လဲဆိုလို့ရှိရင်ဆယ်လင်ဟာပြန်လဲပြီးတော့အလုံးလုံးဆောင်မှုအတွက်ရေနဲ့ထိတွေ့သွားပြီဆိုလို့ရှိရင်25ရာခိုင်နှုန်းပြန်လဲပြီးဖောင်းပွားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။လောဝါညီမတို့ရဲ့ဥမကြီးဥမသေးရဲ့အစိတ်အတော့တွေအစီများတွေကိုဖယ်ရှားပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်။ဒါညီမတို့တွေအားလုံးပဲဝမ်းချောက်တက်တဲ့မိတ်ဆွေများအားလုံးအတွက်လည်းပဲပေါ့နော်။ညီမတို့ Fight to Week ကိုတတိယလိုက်ပါရှင်။အားလုံးပဲမင်္ဂလာပါ။